မင်္ဂလာပါရှင်။ကျွန်မဒီနေ့တော့မိတ်ဆွေတို့ရဲ့ဆန္ဒတွေရင်ထဲမှာဖြစ်တယ်ပေါ့နော်။ဆန္ဒတွေအာသီတတွေအိမ်မက်တွေကိုအကောင့်ထဲပေါ်ပေးနိုင်နေပေါ့နော်။အမြန်ဆုံးလည်းပြည့်စေနိုင်တဲ့ကဘာကျော်ပြည့်ဝကျင့်စဉ်တစ်ခုအကြောင်းကိုပြောပြပါမယ်။ဒီနည်းလမ်းကိုကျွန်မကိုယ်တိုင်လုပ်ခဲ့မှုပါတယ်။ကျွန်မကမိတ်ဆွေတို့ကို manifestation တွေမျှဝေတဲ့အချိန်မှာကျွန်မကိုယ်တိုင်လုပ်ခဲ့မှုတဲ့နော် manifestation အကြောင်းတွေကိုပဲကျွန်မမျှဝေပေးတာဖြစ်ပါတယ်။ဒါကြောင့်မလို့ဒီနည်းလမ်းလေးကလည်းတကယ်ကိုအသုံးဝင်တဲ့နည်းလမ်းလေးတစ်ခုဖြစ်လို့မလို့ကျွန်မကမျှဝေပေးမှာဖြစ်ပါတယ်။ဒီနည်းလမ်းကိုတော့ကဘာကျော်555နည်းလမ်းလို့ခေါ်ပါတယ်။သိတဲ့သူတွေလည်းရှိမယ်ဆိုတာယုံကြည်ပါတယ်။အဲ့တော့မသိသေးတဲ့သူတွေလည်းကြည့်သွားပြီးပါတော့ပေါ့နော်။ဒီနည်းလမ်းကိုကျမတို့ကအခြေခံအဆင့်50နဲ့သွားမှာဖြစ်ပါတယ်။တိတိကျကျယုံယုံကြည်ကြည်နဲ့လိုက်လို့ပါ။အဓိကကတော့ကိုယ့်စိတ်ကို control လုပ်နိုင်ဖို့ပဲလိုပါတယ်။အဲ့တော့ပထမဆုံးတစ်ချက်ကိုစပြီးတော့ပြောပြပါမယ်။ပထမဆုံးတစ်ချက်ကတော့မိတ်ဆွေတို့မှာဖြစ်ချင်နေတဲ့ဆန္ဒဘာလဲဆိုတာကိုအတိအကျသိရမှာဖြစ်ပါတယ်။အဲ့ဒါအကျဉ်းအရေးကြီးပါတယ်။ဘာနဲ့တူလဲဆိုလို့ရှိရင်မိတ်ဆွေတို့ကစားတော့ဆိုင်တစ်ခုကိုသွားလို့ရှိရင်ဟင်းပွဲတွေအများကြီးဆိုလို့ရှိရင်ရွေးရမှာခက်နေတယ်ဘာဟင်းရွေးရကောင်းမလဲဆိုအဲ့လိုရွေးဖို့ဝေဝါးနေတယ်ဆိုလို့ရှိရင်မိတ်ဆွေတို့ရဲ့ဆန္ဒတွေကဝေးကွာနေမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့သပွဲတို့ကစောင့်နေတဲ့အချိန်မှာမိတ်ဆွေတို့ကဟိုဟာကောင်းလို့ဒီဟာကောင်းလို့ရွေးနေတဲ့အချိန်မှာမိတ်ဆွေတို့စားမယ်အချိန်ကြန့်ကြာသွားမှာဖြစ်ပါတယ်။ဒါကြောင့်မလို့မိတ်ဆွေတို့ငကိုတွေကဆိုင်ကိုသွားတယ်ကငါဘာဟင်းနဲ့စားမယ်ဆိုတာတစ်ခါတည်းရွေးပြီးသွားပြီးတော့မှဒါစားမယ်ဆိုတာနဲ့မိတ်ဆွေတို့ချက်ချင်းရောက်လာနိုင်တဲ့ဟင်းပွဲမျိုးဖြစ်ပါတယ်။ဒါကြောင့်မလို့ပထမဆုံးအချက်သိရမှာကတော့မိတ်ဆွေတို့မှာပေါ့နော်တိတိကျကျ low in ဆန္ဒတစ်ခုရှိရမှာဖြစ်ပါတယ်အဲ့ဒီဆန္ဒဟာဝေဝါးမနေရဘူးဆန္ဒနှစ်ခုဖြစ်နေတယ်ဆိုရင်လည်းတစ်ခုကိုပဲရွေးချယ်ပါအဲ့ဒါဒီအမြန်ဆုံးပြည့်စေတဲ့နည်းလမ်းဖြစ်ပါတယ်နံပါတ်2နီလန်းကတော့ကျမတို့ကအခုနမိတ်ဆွေဆန္ဒရှိနေတဲ့ဖြစ်ချင်နေတဲ့အရာကိုနော် affirmation လုပ်ရမှာဖြစ်ပါတယ် affirmation ဆိုတာကတော့မိတ်ဆွေတို့နှုတ်ကနေပြောတာတို့လက်ကနေရေးတာတို့ဆိုတာမျိုးဖြစ်ပါတယ်အဓိကကတော့ဘာလို့ဆိုလို့ရှိရင်မိတ်ဆွေတို့ရဲ့ယင်တဲ့ဆန္ဒကိုခေါ်ပြတာဖြစ်ပါတယ်ဥပမာအားဖြင့်မိတ်ဆွေကအိမ်တစ်လုံးလိုချင်တယ်သို့မဟုတ်ကားတစ်စီးလိုချင်တယ်ဆိုတာမျိုးပေါ့အဲ့တော့အိမ်တစ်လုံးလည်းလိုချင်နေတယ်ကားတစ်စီးလည်းလိုချင်နေတယ်ဆိုရင်တော့တေချာတဲ့တစ်ခုကိုပဲအရင်ရွေးပါနှစ်ခုဆိုရင်မိတ်ဆွေတို့ဝေဝါးပြီးတော့မှချိန်ကြပါလိမ့်မယ်အဲ့တော့တစ်ခုကိုပဲအရင်ရွေးပါโอเคဟုတ်ပြီမိတ်ဆွေတို့အိမ်တစ်လုံးကိုအရင်ရွေးလိုက်မယ်အဲ့တော့အဲ့ဒီအိမ်ကိုလိုချင်နေတာနဲ့မိတ်ဆွေတို့ကအဲ့အိမ်ကိုလိုချင်တယ်လို့ပြောရမှာမဟုတ်ပါဘူးဒီအိမ်ကိုရနေပြီးတော့ငါအိမ်မှာပျော်ရွှင်စွာနေထိုင်နေပြီဆိုတဲ့အကြောင်းကိုပြောရမှာဖြစ်ပြီးတော့အဲ့ဒီလိုမျိုးပြောခြင်းနဲ့အတူကျေးဇူးတင်ကြောင်းကိုလည်းတခါတည်းပြောရမှာဖြစ်ပါတယ်တတိယအချက်ကတော့မိတ်ဆွေတို့ကနေရာရွေးချယ်ရမှာဖြစ်ပါတယ်အဲ့တော့နေရာနဲ့အတူတူတခါတဲ့အချိန်ကိုပါရွေးချယ်ပါကျမကတော့ဘယ်လိုရွေးချယ်လဲဆိုလို့ရှိရင်ကျမလုံးမဲ့နေရာနဲ့အချိန်ကိုတခါတည်းရွေးချယ်ပါတယ်ဘာကြောင့်လဲဆိုလို့ရှိရင်မိတ်ဆွေတို့ကိုကျမပြောပြမယ် manifestation တွေလုပ်မယ် affirmation တွေကိုလုပ်တော့မယ်ဆိုလို့ရှိရင်စိတ်ငြိမ်ဖို့ကအဓိကကြပါတယ်အဲ့တော့စိတ်ကိုအရန် control လုပ်ရတာဖြစ်တယ်ဒါကြောင့်မလို့မိတ်ဆွေတို့ကလူအများရှုပ်ရှက်ခတ်တဲ့နေရာမှာ manifest မလုပ်ပါနဲ့ affirmation တွေမရွတ်ပါနဲ့ပေါ့နော်မရေးနဲ့လူကြီးတိတ်ဆိတ်တဲ့အချိန်ဆိုအကောင်းဆုံးဖြစ်ပါတယ်အဲ့လိုအချိန်ကိုရွေးချယ်ပြီးတော့မှမိတ်ဆွေတို့ကအချိန်နဲ့နေရာကိုရွေးချယ်သတ်မှတ်ပြီးတော့မှပေါ့နော်အဲ့ဒီအချိန်ကျမှကိုယ့်ရဲ့ affirmation တွေကိုချပြီးတော့မှရေးရမှာဖြစ်ပါတယ်အဲ့လိုရေးဖို့အတွက်မိတ်ဆွေတို့ကစာအုပ်တအုပ်လိုပါတယ်ဗလာစာအုပ်တအုပ်ကိုရွေးချယ်ထားပါဘောပင်ကကြိုက်တဲ့မှင်အောင်ကိုသုံးလို့ရပါတယ်အဲ့တော့ဗလာစာအုပ်ထဲမှာရေးရမှာဖြစ်ပါတယ်နံပါတ်4အချက်ကတော့မိတ်ဆွေတို့ကစပြီးတော့စာအုပ်ပေါ်မှာရေးရမယ့်အဆင့်ဖြစ်ပါတယ်ဒီစာအုပ်ပေါ်မှာရေးရမယ့်အကျင့်ရည်ဒီ55ချိန်ရေးရမှာဖြစ်ပါတယ်အဲ့ဒီ55ချိန်ကသူက555နီလန်းကိုပြောတာပေါ့နော်အဲ့တော့555နီလန်းမှာ55ချိန်ရေးရမှာဒီဘာလဲဆိုတာကိုကျွန်မသေချာလေးရှင်းပြပါမယ်ပထမဆုံး5ဆိုတာကတော့ဒီစက်ကြောလာမှာရှိတဲ့အခြေခံသဘောတရားကြီး5ခုကိုပြောတာဖြစ်ပါတယ်အဲ့ဒါမြေရေလေမီးနဲ့အာကာသတို့ဖြစ်ပါတယ်အဲ့တော့ဒီ5ခုကိုမိတ်ဆွေတို့ကအာယုံထဲမှာလည်းသိထားရမှာဖြစ်ပါတယ်နောက်ထပ်55ဆိုတဲ့နီလန်းကတော့မိတ်ဆွေတို့ရေးကျင်တဲ့ affirmation မိတ်ဆွေတို့ခုနကတော့လိုချင်သောအရာတစ်ခုတည်းရွေးထားတဲ့အရာပေါ့နော်ဥပမာအိမ်တစ်လုံးလိုချင်တယ်ဆိုတော့အဲ့ဒီအိမ်ဆိုတဲ့အိမ်တစ်လုံးရပြီဆိုတဲ့အကြောင်းကိုမိတ်ဆွေတို့ကစာအုပ်ထဲမှာဗလာစာအုပ်ထဲမှာ55ချိန်ရေးရမှာဖြစ်ပါတယ်55ကောက်ပေါ့နော်အဲ့တော့တစ်နေ့ကို55ကောက်ရေးရမှာဖြစ်ပါတယ်အဲ့ဒီ55ကောက်ရေးဖို့အတွက်မိတ်ဆွေကဗလာစာအုပ်ထဲမှာတစ်ခါတည်းပေါ့နော်ကြိုတင်ပြီးတော့ကိုရေးမဲ့စာကြောင်းကဘယ်လောက်ထိရှည်မှာလဲဥပမာစာကြောင်း2ကြောင်းသွားမှာလားတစ်ကြောင်းနဲ့သွားမှာလားအဲ့ဒါကိုကြည့်ပြီးတစ်ခါတည်းစာကြောင်း55ချိန်ကိုစာအုပ်ထဲမှာတစ်ခါတည်းချပြီးတော့နံပါတ်စဉ်ရေးထားပေးပါအဲ့ဒါကအလင်းမြန်ဆုံးနဲ့ပို့ပြီးတော့လွယ်ကူစေပါတယ်ကျွန်မအကောင်းဆုံးအကြံပေးချင်တာကတော့မိတ်ဆွေတို့ရဲ့ affirmation ကအတိုဆုံးဖြစ်တာအကောင်းဆုံးဖြစ်ပါတယ်ဥပမာအားဖြင့်အတိုဆုံးဆိုလို့ရှိရင်ဘယ်လိုရေးမလဲဆိုလို့ရှိရင်ငါအိမ်အစ်စ်မှာပျော်ရွှင်ချမ်းမြေ့စွာနေထိုင်ရတဲ့အတွက်ကျေးဇူးတင်ပါတယ်ဒါမျိုးပေါ့နော်အဲ့တော့အဲ့လိုမျိုးရေးပါစာကြောင်းကတစ်ကြောင်းနဲ့ဖြစ်လေပို့ပြီးတော့အကောင်းဆုံးဖြစ်လေဖြစ်ပါတယ်အဓိကကအဲ့ဒီရေးတဲ့စာကြောင်းဒီမိတ်ဆွေတို့ရဲ့မသိစိတ်နဲ့ကိုပဲဆက်နေရမှာဖြစ်ပါတယ်နောက်ဆုံးနံပါတ်5အချက်ကတော့
နော်မိတ်ဆွေတို့ယုံကြည်စွာနဲ့ရှေ့ဆက်ရမှာဖြစ်ပါတယ်အဲ့ဒီလိုရှေ့ဆက်တဲ့အချိန်မှာမိတ်ဆွေတို့ကရေးတဲ့အချိန်မှာလည်းတန်တရားမဝင်ရဘူးပျော်ရွှင်ချမ်းမြေ့စွာနဲ့ပဲရေးပြီးတော့မှဒီ affirmation ကိုလုပ်နေတဲ့အချိန်မှာဒီထဲမှာစီးဝင်နေရမှာဖြစ်ပါတယ်စိတ်ကပေါ့နော်အဲ့တော့တကယ်လို့ရေးနေမှာအာယုံပြတ်သွားတယ်လှုပ်ချင်စိတ်မရှိဘူးဆိုရင်မိတ်ဆွေဖြတ်လိုက်ပါမလုပ်တော့နဲ့အဲ့ဒီထဲမှာအရေးကြီးဆုံးတစ်ချက်ပြောပြပါမယ်အဲ့ဒါဘာလဲဆိုလို့ရှိရင်မိတ်ဆွေတို့အဲ့ဒီ manifest ကိုတေးသေးချာချာလှုပ်လို့9ရက်ပြည့်သွားပြီဆိုလို့ရှိရင်မိတ်ဆွေတို့ကိုနမိတ်ပြမှာဖြစ်ပါတယ်အဲ့ဒါတကယ်နမိတ်ပြပါတယ်ကျွန်မကိုယ်တိုင်လုပ်ဖူးတဲ့အတွက်အဲ့ဒီနမိတ်တွေကချက်ချင်းရပါတယ်အဲ့တော့တခုရှိတာကမိတ်ဆွေတို့ကဒီဥစ္စာကို9ရက်လုပ်မယ်ပေါ့နော်9ရက်လုပ်ကြမယ်မပြတ်မကွက်55កောက်ရေးရမယ်โอเคအဲ့ဒါ55កောက်ရေးပြီးတော့အချိန်မှာမိတ်ဆွေတို့ကချက်ချင်းပဲ9ရက်ပြည့်တာနဲ့ဟင်းငါလိုချင်တာဘာလို့မရသေးတာလဲလို့တန်တရားမရှိပါနဲ့နော်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒါဟာအချိန်ဆိုတာရှိပါတယ်မိတ်ဆွေတို့ရမယ်အချိန်နဲ့ရောက်မယ်အချိန်ဆိုတာလာမှာဖြစ်ပါတယ်အဲ့ဒီတော့ဘယ်နေ့ရမှလည်းမပူပါနဲ့ဘယ်တော့ရောက်လာမှလည်းမပူပါနဲ့မိတ်ဆွေတို့လုံးမဲ့အရာကလုံးပါအဲ့ဒီတော့နမိတ်တွေလာတဲ့အချိန်မှာမိတ်ဆွေတို့ကအဲ့ဒီနမိတ်တွေကိုဖမ်းတတ်ဖို့ပဲလိုပါတယ်ဥပမာအဖြစ်နိုင်ငံခြားသွားခြင်းနဲ့နိုင်ငံခြားသွားဖို့အတွက် affirmation လုပ်တယ်မလားအဲ့လိုလုပ်တဲ့အချိန်မှာဥပမာအဖြစ်လူတယောက်ကသတ်ဖို့ယုံသွားတာကိုကိုမျက်စီထဲမှာမြင်လိုက်တာတို့တယောက်ယောက်ပြောစကားကြားလိုက်တာလို့ဆိုလို့ရှိရင်ဒါမိတ်ဆွေသွားရဖို့အတွက်အလွန်နိစ္စတဲ့နမိတ်လာပြတာဖြစ်ပါတယ်ဒါဆိုလို့ရှိရင်မိတ်ဆွေဘာလုပ်ရမလဲဆိုတာကိုရှင်းဆက်ပြီးလို့ဆရာရှိတဲ့လမ်းကြောင်းတွေကိုဆက်လုပ်လိုက်ရုံပဲဖြစ်ပါတယ်ဒါဟာဒီဘာလဲဆိုလို့ရှိရင်တော့တက်ကြဝလာကြီးကနေပို့လွှတ်လိုက်တဲ့မိတ်ဆွေတို့စီကိုသတင်းပို့ရတဲ့သတင်းတွေဥစွာရောက်ရှိနေတာဖြစ်ပါတယ်။ဒါကြောင့်မလို့မကြခင်မှာရောက်ရှိတော့မယ်ဆိုတာကိုယုံယုံကြည်ကြည်နဲ့ဝမ်းမြောက်ပျော်ရွှင်စွာနဲ့ပဲထိုင်ပြီးတော့စောင့်နေဖို့ပဲလိုပါတယ်။အဲ့တော့ငါ affirmation ကိုလုပ်ထားပြီးဘာလို့မရသေးတာလဲဘာလို့မရသေးတာလဲဆိုတော့တန်တရားလုံးဝမဝင်နဲ့ဘယ်နေ့ရောက်မှလဲဆိုတာလဲတွေးမပူနဲ့ဒီ manifestation ကဘာနဲ့တူလဲဆိုလို့ရှိရင်မိတ်ဆွေတို့က online shop တစ်ခုကနေဈေးဝယ်တာနဲ့တူပါတယ်။အဲ့တော့မိတ်ဆွေတို့လိုချင်တာလဲရွေးပြီးသွားပြီငွေလဲချေပြီးသွားပြီเนาะအဲ့တော့အဲ့ဒီနှစ်ခုပြီးသွားပြီဆိုလို့ရှိရင်တော့သူ့ဘက်ကပို့ဖို့ပဲကြံမှာတော့အဲ့တော့ तू ကနေပြီးတော့လူဆုံးမပို့မှာလားတော့ဒီနေ့ပေါ့နော်ချက်ချင်းအိမ်ရောက်ငွေချေပို့မှာလားဆိုတာတော့သူ့ဘက်ကစံနာတာဖြစ်ပါတယ်အဲ့ဒီတော့မိတ်ဆွေတို့ဘာမှမပူပါနဲ့ကိုယ့်ဘက်ကရွေးလဲရွေးပြီးသွားပြီငွေလဲချေပြီးသွားပြီဖြစ်တဲ့အတွက်ကိုယ့်ဘက်ကနေကျင်းသေးပေါက်ရောက်လာမယ်ဆိုတာကိုတော့တေးသေးချာချာလေးယုံကြည်ပြီးပြောရှင်သွားနဲ့ထိုင်ပြီးတော့စောင့်နေလိုက်ပါအချိန်ကြာလို့ရှိရင်သူ့ရဲ့ဒလီကပါဆယ်ကြီးကကိုယ့်စီကိုတိုက်ဆိုင်နေမြဲရောက်ရှိလာပါလိမ့်မယ်ဒါကပေါ့နော်ကျွန်မလုတ်ခဲ့ဘူးတဲ့555နီလန်ရဲ့ပေါ့နော်သူ့ရဲ့အောင်မြင်တဲ့ manifestation ဖြစ်ပါတယ်ကျွန်မကကိုအောင်မြင်ပြီးတော့ကိုရတဲ့အကြောင်းတွေကိုမိတ်ဆွေတို့ကိုပေါ့နော်မျှဝေပေးတာဖြစ်ပါတယ်ကိုအစားတောက်ကောင်းစားတဲ့အချိန်မှာမိတ်ဆွေတို့ကိုအကောင်းဆုံးနေမျှဝေပေးခြင်းနဲ့ဆန္ဒဖြစ်တာဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ဒီနီလန်ကိုလိုက်လို့ကြည့်ပါစိတ်မပါဘူးဆိုလို့ရှိရင်လုံနေရင်းနဲ့ဖြတ်လိုက်ပါစိတ်ပါတဲ့အချိန်မှာပြန်လုပ်ပါတစ်ကနေပြန်စားပါအောင်မြင်ကြပါစေရှင်ကျေးဇူးအများကြီးတင်ပါတယ်ရှင်